Hello, alam mimi kira wah, boleh macam ni jadi tu barai. Soro cenderu classic Milan Tavi, no Milan Tavi mana cenderu AC Milan kah 2-0 ni, no itu show ni tu barai. In daya pagar cenderu dah September ni total mac, nak guza dah itu mimi dia cenderu ni dah. So tu sisi cenderu usang guri ya, kasabu ni adazi ya, no alam tu cenderu AC Milan ni tau semasa umpian aing ke dia. Edi pertama bayangan nak guna betul ni pi dua barai. So di bawah kan cenderung ini dunia bayi masa dunia bayi masa yang mahu pidalau pih tua bilu cenderung pelu jare, bukan? Kalau malah bahasa pih naik diri sura cenderung tibi mele, nasi lalu deh mah terus nanti jam maga enguin enguin sura masih dulu, biar baca nanti sura disen zero pun ini mahu kezama, diri mana orang biasa sura kaji lo cenderung di nanti jam maga di dah nak kudi bukan? Pramaja gua cenderung cibiru pidua bilu pelu jare netawa, tu dole be dunia bayi dunia cuma. อีซีเอเบกันล่ะอีซีเอเบกันล่ะอีซีเอเบกันเลี้ยวรูปารูจันโรดับเพียงป่ะโอ้มันอาจจะโรจี้ยามไอจารูจันโรอภิเทมิวพียงตัวไหนมาเลยสโลที่เบื่อมาจันโรจันโรยังไงก็ดีปลุกยังปวยจุดนั้นจะมาเลยแต่ที่เกจารันจิกุริชิมลาโรมติวจันโรอินดากุมิโอเลนทาร์บอเพียดนากาปัจจุบันเลยสโลอินดาเอกซาบงาดีอาดีมาโรอีกองนาบิโรราฟาเอลียาอุมาปาร์เรจันโรดับมิเลนฮาเตบิโรเซย์จอมมิชิโลวาทีนี้เบื่อมาเลยจันโรมิงเกียร์อะไรกันอะไรเปียบุโน อีซีมิลานเนี่ยจะเอาตามว่ากษัตริย์มีเดียดีจันโรนี่เดียดีซีมันนี่จารุบารุนะซีลิสไม่การุบารุสูรุชินเนี่ยเป้ป้ามันไม่เล่าหน่อยมั้งบี้อ่ะบราฮินดีเอฟส์กูเทกษัตริย์อะไรจันโรบราฮินดีเอฟส์ก็อัตราที่บุนอ่ะแต่ทูบุยงบุจูบันมีเบ้อินามิลานเนี่ยน่าอุดรงษัตริย์มาอีเนี่ยส่งษัตริย์มาหรือเย่แค่เจนเจนเนี่ยบุนอ่ะจันโรที่ดีจะเอาเพียกษัตริย์อะไรก็บราฮินดีเอฟส์เป้ป้ามันตีมันเล่าหน่อยเกี่ยวเนี่ยเป็นเรื่องนี้มาดีเนี่ยด
ီတယောက်ပဲကျွန်တော်တွေ့ရတာတူနာလီဆိုလို့ကျင်သူတို့ area ထိတ်မှလည်းလိုက်ပြီးတော့ဖြတ်တယ်နော်ကွင်းလယ်မှာလည်းထိန်းကွသားတယ်နော်ယုံအယုံစရာရှိယုံနေတိုးစရာရှိတိုးတယ်နော်တစ်ဖက်သင်းရဲ့ကျွန်တော် inter ရဲ့ area တစ်ချမ်းနေထိလည်းရောက်တယ်ဆိုတော့တူနာလီဟာ AC Milan ရဲ့ဘက်မှာကျွန်တော်တို့ကအကောင်ဆုံးကစားမတယောက်လို့ကျွန်တော်ပြောရမယ် AC Milan တည်တင်းလုံးနေမှာကျွန်တော်နော်တော်တော်ကောင်းနေကစားမတယောက်လို့ကျွန်တော်ပြောရပါမယ်ဆိုတော့ကျန်တာကတိတ်ပြီးတော့ဘာမှလုံနိုင်ကြတာမရှိဘူးပထမပိုင်းမှာဆို AC ကစားပုံကတော်တော်ညံ့တယ်တော်ညံ့တာအပြင်ကျွန်တော်တို့အနေနဲ့တောင်မန်တိုက်စစ်မှာလည်းလီယာကိုမပါတဲ့အခါအင်တာမီလန်တင်းရဲ့နောက်တန်းကလည်းတော်တော်ကြီးကောင်းတဲ့အခါမျိုးတွေနှစ်ခုစုံသွားတဲ့အခါကျတော့ AC ဘက်ကဘာမှကိုမလုပ်နိုင်တာနော်အစိုးပိုင်းမှာဆိုလို့ရှိရင်ဂိုးပေါက်ကွန်တင်မှုတစ်ချိန်လားပဲရှိတာဘာမှမရဘူးဆိုတော့ပထမပိုင်းကြီးတစ်ခုလုံးပြီးသွားမှပဲဂိုးပေါက်ကွန်တင်မှု5ချိန်ရှိပြီးတော့ဗောနော်ကျွန်တော်တို့ဒါဂိုးပေါက်တည့်တာတစ်ချိန်မှမရှိလိုက်ဘူးဒုတိယပိုင်းကျမှတို့အနေနဲ့ဗောနော်ပို့ပြီးတော့ကောင်းလာတဲ့အင်တာရဲ့ဘက်ကလည်းထိမ့်ပြီးတော့ကစားလာတဲ့ဖြစ်တဲ့တွေသူတို့ချက်နေထက်ပြီးတော့ရတယ်ဒီဘောက်အိုရီဂီကိုထည့်ပြီးတဲ့နောက်ပိုင်းမှာ AC ရဲ့ဘက်ကအတိုင်းအတာတကူကြီးအဆင်ပြေလာတာပေါ့နော်73ချိန်9ဘောက်ကွန်တမှုရှိတဲ့တပွဲလုံးမှာ2ချိန်9ဘောက်တည့်တယ်ဂိုးတော့မရခဲ့ဘူးပေါ့ဆိုတော့ဒီနေရာမှာကျွန်တော်တို့အနေနဲ့ဒီဘောက်အိုရီဂီကိုထည့်လာတဲ့အခါကျမှ AC ရဲ့ဘက်ကပို့ပြီးတော့အန်ဒီရဲ့များလာနေပြီးနိုင်တို့အိုရီဂီကိုလည်းတော်ယုံကျန်ကျွန်တော်တို့အင်တာရဲ့ဘက်ကအရင်လိုမျိုးထိနိုင်တာမျိုးမဟုတ်တော့ဘူးဒီဆီလီမေကာတို့ဘာတို့ကိုထိနိုင်ခဲ့လို့မျိုးမဟုတ်တော့ဘူးဆိုတော့ဒါကဘာကိုပြတယ်လဲဆိုတော့Rafael Leao သာဆိုလို့ချင်းအင်တာနောက်တန်းလုံးဝကိုမလွယ်ဘူး။ Origi တောင်းမှဒီလောက်လှုပ်ပြထားနေတယ်ဆိုလို့ချင်းကျွန်တော် Leao ဆိုဒီလောက်လွယ်ကိုမလွယ်ပါဘူး။ Bellumann ကိုလွယ်မှာမဟုတ်ပါဘူးเนาะ Inter တွက်ကဒါကြောင့်ဒုတိယအကြော်မှာ Tuzi ဟာကျွန်တော်ဒီနေ့သင်ကြမှာပွဲပြီးတော့ဖြစ်သွားပါပြီ။ယူသားပြောရရင်ဒါပေမဲ့လို့ Leao ပါမလားကြည့်ရမယ်ဆိုတော့ဒါကိုပြောတာပေါ့။ Leao ပိုင် Leao ကသူ့အတူကျွန်တော်ရှိမှာဘယ်လိုအသင်းနေနေပဲတွေ့ခဲ့တွေ့ခဲ့တယောက်ချင်းနေကြီးပဲလှုပ်ပြပြီးတော့အမှန်ကန်ကစားနိုင်တာတိုးနိုင်တဲ့ energy လည်းရှိတယ် physics လည်းကောင်းတယ်မြင်လည်းမြန်တယ်skills လေးရှိတယ်ကျွမ်းကျင်မှုကလည်းအတန်းအတူတူပိုင်နိုင်ပြီးသားအခြေဆက်လေးကစားနေတယ်ဘာမစူ Rafael Leao မှာပြည့်အပြည့်ရှိတယ်ဒါကြောင့်ကျွန်တော်တို့နေအဲ့ဒီဒုတိယအကြော့မှာပဲ Leao ပါလာမလားကျွန်တော်ကြည့်ရမယ် Leao ပါလာရင်တော့ Inter ရဲ့နောက်တန်းကအရင်တည်ထားကစားစရာဖြစ်သွားပြီပေါ့ဒါကြောင့်မနော်ကျွန်တော်တို့နေ Inter ရဲ့ဘက်ကိုကျွန်တော်တို့ AC ရဲ့ဘက်ကရှင်နိုင်ခဲ့တဲ့အခါတော်ရှားပါတယ် Inter ဆိုလို့ချင်းပထမပိုင်းမှာတော်တော်ကောင်းတဲ့နေမှာပါတယ်ပထမပိုင်းမှာသူတို့ကအတကုံကစားတာပထမကျောကျွန်တော်ပထမပိုင်းမှာကျောကြာဂျက်ကူရဲ့ဂိုးနေလားလို့ရသွားတယ်ပေါ့နော်ရှင်းမနေမှာကျွန်တော်ဂျက်ကူရဲ့ဂိုးဆိုလို့ရင်တောင်းကံဘောကနေပြီးတော့ဘယ်ချင်းနဲ့ပတ်ချပလိုက်တာတော်တော်ကောင်းပါလေဗျကွန်ဂျက်ကြီးကတော်တော်ကြီးကိုကောင်းပါလေနောက်ပြီးချင်း70မိနစ်မှာလေကျွန်တော်တို့ဒီမီခီတိုင်ယန်တွင်းသွားတယ်ပေါ့နော်ကျွန်တော်တို့ကလော်တာရိုမာလီနဲ့အသားလေးဟပစ်လိုက်တာကိုသူလုံးဝအေရီယာတွေကိုဆွဲဝင်ပြီးတော့တူနာလီဆိုလို့ရှင်လည်းပဲသူဆွဲဖို့ကြိုးပမ်းနေတယ်အဲ့မှာဆိုရင်သူတိုင်ပတ်မှာအဲ့ဒါမျိုးသူလက်လွတ်ပေးလိုက်တယ်အဲ့ဒီမှာရင်ကျွန်တော်တို့နေမီခီတိုင်ယန်တွင်းသွားတယ်တော်တော်ကောင်းတဲ့ဂိုးပါဆိုပထမပိုင်းမှာရင်အင်တာရဲ့ဘက်ကကျွန်တော်တို့က70ချိန်လောက်ဒီကိုဘောက်ကွန်တင်မှုတွေပါရင်းနဲ့တိတယ်မလားဒီတောက်လျှောက်ကျွန်တော်တိုးပမ်းတာဒါတော့မှကျွန်တော်အနေနဲ့ဗောနော်ဒီချလိုက်နူလူရဲ့တိုင်မှန်တဲ့အလုံးတို့ဟလာနောက်ကျွန်တော်တို့ဒါတောင်းကံဘောဒီကနေကောင်းတက်ဖို့ကျူးပန်းတဲ့အလုံးတွေတို့အင်တာဟာတော်လေးကိုကံမကောင်းခဲ့တာမဟုတ်ရင်ဂိုးထက်ပြီးတော့ရရမှာဆိုတော့အင်တာရဲ့ဘက်ကအဖက်ဘက်ကကျွန်တော် AC တဲ့တာသွားတယ်ဆိုတာ
ညင်းစရာမရှိသလို AC Milan ဟာ၄ယောက်မပိုင်ဘာမှအစိတ်မရှိဘူးဆိုတာတိုက်စစ်မှာကျွန်တော်မြင်ခဲ့ရတယ်။ဒုတိယပိုင်းကျမAC ရဲ့ဘက်ကအတိုင်းနာတကွီဒီကစားအားတင်လာသလို Inter ရဲ့ဘက်ကလည်းပွဲကိုထိမ့်ပလိုက်တယ်ပေါ့နော်။ပွဲကိုထိမ့်ပလိုက်တယ်။ဘာကြောင့်လဲဆိုတော့သူတို့ဟာ 2-0 ဆိုတဲ့အတွက်ပြီးလို့ရှိရင်ဒုတိယကြောင့်မှလည်းဒီကွင်းကြီးမှာပဲပြန်ကစားရမယ်ဆိုတော့အားသာချက်အားနည်းချက်ဆိုတော့နှစ်သင်းကြားမှာကအများကြီးရှိတဲ့အနေထားမဟုတ်ပါဘူး။ဒါကြောင့်လောတင်မှာသူတို့ချင်းကျွန်တော်တို့အနေနဲ့ပေါ့နော်။ဒီ Inter ရဲ့ဘက်ကတော့ဒုတိယပိုင်းကြတဲ့အခါကျတော့သူတို့အဲ့ဒါလောက်ထိမကစားတော့ဘူး။နော်။အဲ့ဒါလောက်ထိမကစားတော့ဘူး။ AC ရဲ့ဘက်ကပြန်ပြီးတော့တိုက်လာတယ်။ပွဲကိုပြန်ပြီးတော့ထိမ့်လာတယ်။ Inter ကအဲ့ဒီကနေမှားပါတယ်ဆိုတဲ့တံပြန်ကြီးကိုပဲသူတို့ကသွားတာ။ဒါတွေကိုပဲသူကသွားဖို့အာယုံစိုက်ခဲ့တာ။ဒါကြောင့်လောတင်မှာ Inter ရဲ့ Inter ရဲ့ဆွမ်းဆောင်ကြီးကိုကျွန်တော် AC Milan မှီခဲ့တယ်လို့ကျွန်တော်တို့ပြောလို့မရဘူး။ဒါဆိုတော့ 2-0 တော့ဖြစ်သွားပြီ။ဒုတိယကြော့ဘာတွေထက်ဖြစ်လာအောင်မလဲဆိုတာက 2-0 ဖြစ်ပြီမဲ့မျောလင့်စရာရှိနေသေးပါတော့။ဆိုတော့ Inter ကတော့ကျွန်တော်တို့ကွင်းလယ်မှာဆိုချင်ကျွန်တော်တို့ဒီပွဲထွက်လူစင်မှာ Brozovic တို့လူကစားမတွေ Romelu Lukaku တို့လူကစားမတွေတော့မပါခဲ့ပဲနဲ့သူတို့ကပွဲထွက်လာတာတိုက်စင်မှာ Checo နဲ့ Martinez ကိုထည့်ထားတယ်။ကွင်းလင်မှာလည်းကျွန်တော်တို့နေပေါ့နော်ဘာရီလာကဥဆောင်ကစားတယ်မီခီတရန်ချက်လာနိုလူနေအတူတူပဲကျွန်တော်ပြီးလို့ပြီးရင်ကျမကျွန်တော်တို့နေပေါ့နော်ဒီဒုတိယပိုင်းကျမသာ Inter ရဲ့ဘက်ကကျွန်တော်တို့ Brozo Beach တို့လာနော်ဒီဂျောင်ကင်ကာရီရာတို့နော် Stephen De Bridge တို့ကိုထည့်ပြီးတော့အားဖြည့်တယ်ပြီးလို့ချင်းကျွန်တော်တို့နေဒီ Romelu Lukaku တို့ကိုထည့်ပြီးတော့ပေါ့ဒီနေရာမှာကျွန်တော်တို့နေ Inter ရဲ့ဘက်ကိုကျွန်တော်သဘောကျတဲ့အရာရှိတယ်အဲ့ဒါက Inter ရဲ့ဘက်မှာကျွန်တော်သဘောကျတဲ့ကစားမ3ယောက်လောက်ရှိတယ်ဒီလားအနည်းဆုံးပေါ့နော် Lautaro Martinez ရဲ့ Nicolò Barella ရဲ့ Bastoni ရဲ့ပဲဘတ်စတိုနီဟာခက်ကြမ်းကြမ်းလေးကစားနိုင်တယ်လို့ကျွန်တော်တို့ကမာမာထန်ထန်လေးကစားနေတယ်ကစားမှာမာမာထန်ထန်လေးကစားနေတယ်ကစားမှာကျွန်တော်တို့ညတော်တော်လေးလေးနက်တယ်ပေါ့နော်ကျွန်တော်တို့ဒါပြဿနာဖြစ်မဲ့ကိစ္စတွေမှာတော်တော်လေးနက်တယ်ကစားမှာပြီးလို့ရှိရင်သူ့ရဲ့ defensive ဆွမ်းဆောင်ရည်ကကျွန်တော်တို့ညတော်တော်လေးကိုသဘောကျဖို့ကောင်းတယ်။နောက်ပြီးလို့ရှိရင်သူ့ရဲ့ SRB ရဲ့ကျွန်တော်တို့ဒါဒါမီယန်ရဲ့နောက်တန်းရဲ့အတွေ့ကလည်းတော်တော်ကိုငြိမ့်တာ။ကွင်းလင်မှာလည်းနီဂူရိုပါရီလာလိုက်ကစားတာကတော်တော်ကြီးကိုဝါရီကကောင်းလုံးပါလေဗျာ။AC ရဲ့ကျွန်တော် area တွေလည်းရောက်တာပဲသူတို့ area ထိပ်မှလည်းရှိတာပဲကွင်းလင်မှာလည်းဘာရီလာလိုက်ကစားနေတယ်။ဘာကြောင့်လဲဆိုတော့ချက်လက်နူလူနဲ့မီခီတာယန်ကအဲ့လောက်ထိ worry ကောင်းတဲ့သူတွေမဟုတ်တော့ဘူး။ဆိုတော့အခါကျတော့ Nicolò Barella ကအများကြီးအားထုတ်ရတာ။နော်ခါတိုင်းတောင်ဝင်ယူနေကြ Brozovic ကလည်းမပါဘူးဆိုတဲ့အခါကျတော့ Barella ဟာပုံမှန်ထက်ပိုပြီးတော့ကစားခဲ့ရတာ။တကယ်လည်းပဲကျွန်တော်တို့ကောင်းခဲ့ပါတယ်နော်။နောက်တစ်ယောက်က Lautaro Martinez ပေါ့။ Martinez ကကျွန်တော် Argentina ကနေတခြားစီ Argentina ကနော် Martinez မှာဟုတ်ရဲ့လားလို့ကျွန်တော်တို့အနေနဲ့စူးစမ်းယူရမယ်။တကယ်ကို Argentina နဲ့တုန်းကတခြားစီ Inter Milan မှာကောင်းလိုက်တယ်ဗျာ။ကျွန်တော်တို့အနေနဲ့ Jaguro ပါလို့ဆိုတာကျွန်တော်ပြီးနိုင်တဲ့ကစားမတွေမဟုတ်ဘူး။အဲ့ဒီပြီးနိုင်တဲ့ကစားမတွေမဟုတ်တာပဲနေကိုပဲသူအခြေဆက်ရအောင်ကစားနိုင်တာ။နော်ဒါတော့ဒီမှာကျွန်တော်တို့အနေနဲ့ဒီ Martinez ကတော်တော်ကိုကောင်းနေတယ်မှာပါတယ်။အမြင်ဘောတွေကိုလည်းသူလုံးဝ area ကျွေးတွေလိုလည်းနိုင်အောင်ဆွမ်းဆောင်နိုင်နေပေါ့နော်။ Ball controlling တွေမှာဆိုလို့ချင်းနေပဲကျွန်တော်တို့တော်တော်ကောင်းပြီးတော့တောင်မန်ကစားမတွေနဲ့ပြန်ချိတ်ဆက်လုပ်တဲ့နေရာမှာလည်းတော်တော်ကိုသဘောကျတဲ့အကောင်းနေတယ်မှာပါတယ်။ပြီးလို့ချင်းသူ့အနေနဲ့ပေါ့နော် Ball ဒီ technical ability ကတော်တော်ကိုပြည့်ဝတဲ့နေရာမှာပါတယ်ဗျာ။ဒါကြောင့်ကျွန်တော်တို့အနေနဲ့ဒီနေပွဲစဉ်မှာ Martinez ရဲ့ဆွမ်းဆောင်ရည်ကတော်တော်ကောင်းနေတယ်မှာပါတယ်ဆိုတော့ AC ရဲ့ဘက်မှာဆိုလို့ချင်းတော့ကျွန်တော်သိကြိုက်တာဒီပွဲမှာတူနာလီပဲ Inter ရဲ့ဘက်မှာတော့ကျွန်တော် Martinez ရဲ့ Nicolò Barella ရဲ့ Bastoni ရဲ့တော်တော်ကိုကောင်းနေကစားမတွေပါဆိုတော့ Inter ရဲ့ဘက်ကဒုတိယပိုင်းကျွန်တော်ကစားအားချပလိုက်ပြီးတော့ဘာမှန်သူတို့ကျွန်တော်တို့တံပြန်တိုက်စစ်တင်နေပြီပဲဒီဥစားပြီးတော့အမှန်ကန်ကျွန်တော်တို့ရဲ့6ခုကျူးပန်းတာမျိုးမဟုတ်တော့ပဲနဲ့ပွဲကိုအတိုင်းအတာတစ်ခုတည်းသူတို့တွေထိန်းချုပ်သွားတယ်ပေါ့ထိန်းချုပ်သွားတယ်ဆိုတာမျိုးကသူတို့လက်ထဲမှာဘောလုံးရှိတာကိုကျွန်တော်ပြောတာမဟုတ်ဘူးเนาะ AC စီနဲ့သူတို့ကစားအားချသွားတယ်2-0နဲ့နိုင်သွားပါတယ်ဒီနှစ်သင်းကြားမှာကျွန်တော်တို့အနေနဲ့ပေါ့เนาะအမှန်ကန်ဆိုလို့ပြိုင်ဆံမှုတွေကအမြဲတမ်းပြင်းထန်နေကြပါဆိုတော့ဒုတိယကြော့မှာလည်းဘာမှသူဖြစ်နိုင်ပါသေးတယ်2-0ဆိုတဲ့အတွက်အတိုင်းအတာတစ်ခုတည်းတော့ကျွန်တော်တို့အနေနဲ့ဒီ Inter တွေကမျောလင်းချက်ပုံများသွားပြီလို့ကျွန်တော်ပြောရမှာပေါ့ဗျာကွင်းကလည်းဒီများကြီးလိုမျိုးဝေးဝေးနေပါတယ်သွားကစားမှာမဟုတ်ဘူးဒီမှာပဲသူတို့ရှင်ပိုင်ကစားရမယ်ဆိုတော့ကျွန်တော် Inter တွေကနောက်ဆင်းတက်ဖို့အတွက် chance ကအများကြီးဖြစ်သွားပြီလို့ကျွန်တော်တို့ပြောလို့ရတယ်။တိုးတော့ကျွန်တော်တို့ဒါဒီပြောလို့ဆိုတော့လီယာဝတို့ပါလို့ပြန်ပါလာနေမလားပဲကျွန်တော်တို့ကြည့်ရပါတော့မယ်။အခုဆိုတော့ညီကလေးနေနေရောဒီနေ့ပွဲစဉ်နဲ့ပတ်သက်ပြီးတော့ဘယ်လိုမြင်ကြပါလဲ comment ဒီမှာပဲမှတ်ချက်ပြသွားကြပါ။ကြည့်ရှုပါပေးတဲ့ message များလုံးကိုကျေးဇူးများကြီးတင်ပါတယ်။